အများဆွဆွဲပြောကြားနေသလိုမြန်မာနိုင်ငံရှိလက်နက်ကိုင်အဖွဲ့အစည်းတွေကိုလက်နက်ခဲယမ်းတွေထောက်ပံ့ပေးတာလုံးဝမရှိဘူးလို့တရုတ်သမ္မတရှီကျင်းဖင်ကပြောကြားလိုက်ပါတယ်။ဇန်နဝါရီ16ရက်နေ့ကတပ်မတော်ကာကွယ်ရေးဦးစီးချုပ်နဲ့တွေ့ဆုံချိန်မှာပြောကြားခဲ့တာလို့တပ်မတော်ကသတင်းထုတ်ပြန်ပါတယ်။လက်နက်ခဲယမ်းတွေကိုတခြားနည်းလမ်းနဲ့ရရှိနိုင်တာကြောင့်သေချာစွာစစ်စစ်ဖြေရှင်းပေးသွားမှာဖြစ်ပြီးနိုင်ငံတကာနယ်ပယ်မှာမြန်မာနိုင်ငံဘက်ကဆက်လက်ရည်တည်ထောက်ခံပေးသွားမယ်လို့ပြောဆိုခဲ့ပါတယ်။မိုင်ပေါင်း 2,000 ကျော်နယ်နိမိတ်ထိစပ်နေတာကြောင့်နဇက်ဒေတာဆိုင်ရာပူပေါင်းဆောင်ရွက်မှုတိုးမြင့်နိုင်ဖို့လည်းအရေးကြီးတယ်လို့ပြောဆိုပါရယ်။ဒါဟာတက်မရော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တရုတ်ပြည်သူတမရနိုင်ငံတမရတို့ရဲ့6ကြိမ်မြောက်တွေ့ဆုံမှုဖြစ်ပါရယ်ရှင်။